account so coffee series ကို AKG နိပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့် coffee ရဲ့အနံ့ရတာတွေဟာအပူနဲ့ချက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲအရည်သွေးကိုအကောင်ဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်ဆုံး coffee series တစ်စီးချင်းစီရဲ့ထူးခြားရတာမခုနာရှင်ဒီကနေ့မနက်ခင်းအတွက်နောက်ဆုံးရနိုင်ငံတကာသတင်းတချို့ကိုတင်ဆက်ပေးပါမယ်။ကျွန်မကကြာမုံးပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကကပ်ရောဂါကာလမှာသဘောထားကွဲလွဲမှုတွေပိုနှက်ဆိုင်လာတဲ့ WHO နဲ့ American အစိုးရရဲ့သတင်းပါ။ COVID-19 ကူးစက်မှုတွေပိုပြီးတော့ကျယ်ပြန့်လာတဲ့နောက် American အစိုးရနဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO တို့ကြားမှာသဘောထားကွဲလွဲမှုတွေကပိုပြီးတော့နှက်ဆိုင်လာပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်က WHO ရဲ့လုပ်ရည်ကိုင်ရည်ကိုမေးခွန်းထုတ်ခဲ့သလိုတရုတ်ဘက်ကမျက်နှာသာပေးလွန်နေဆိုတဲ့သဘောမျိုးဝေဖန်ခဲ့ပြီးတော့ WHO ရဲ့အကြီးအကဲဒေါက်တာတက်ဒက်စ်ကတော့ကပ်ရောဂါကိုအကြောင်းပြပြီးတော့နိုင်ငံရေးကစားတာတွေမလုံသင့်ဘူးလို့တုံ့ပြန်ခဲ့ပါတယ်။ COVID-19 အဆုတ်ရကူးစက်ရောဂါကတရုတ်နိုင်ငံကနေစတင်ပြန့်နှံ့လာတာဖြစ်ပေမဲ့လက်ရှိအခြေအနေမှာတော့အမေရိကန်ကကမ္ဘာပေါ်မှာကူးစက်နှုန်းအမြင့်ဆုံးနိုင်ငံဖြစ်လာခဲ့ပါပြီးအမေရိကန်မှာလူပေါင်း4သိန်းခွဲနီးပါးရောဂါကူးစက်ခံထားရသလိုတသောင်းခွဲနီးပါးကသေဆုံးခဲ့ပါတယ်။ COVID-19 ကြောင့်အမေရိကန်ရဲ့ကျန်းမာရေးကဏ္ဍအပြင်လူမှုရေးစီးပွားရေးနဲ့တခြားနယ်ပယ်တွေမှာပါအကြီးအကျယ်အကျပ်ရရုန်းကန်နေကြရပါတယ်။ Trump က WHO ဟာရောဂါထိန်းချုပ်ရေးအစီအမံတွေကျင့်သုံးရမှာအကြီးအကျယ်လွှဲမှားမှုတွေရှိခဲ့တဲ့အကြောင်းထောက်ပြပြီးတော့အမေရိကန်ပြည်ထောင်စုက WHO အတွက်ငွေကြေးထောက်ပံ့ပေးနေတာတွေကိုရက်ဆိုင်နာမျိုးဖြစ်လာနိုင်တယ်ဆိုပြီးတော့ချိန်ချောက်ခဲ့ပါတယ်။Trump က WHO ဟာအခုပြဿနာကိုကင်တွယ်ပုံနဲ့ပတ်သက်လို့ပြောစရာတွေရှိလာတဲ့အကြောင်းအမေရိကန်ကငွေကြေးအလုံးအရင်ထောက်ပံ့ပေးထားတဲ့အဖွဲ့အစည်းဖြစ်ပေမဲ့လည်းတချို့အခြေအနေတွေကြောင့် WHO ရဲ့စီမံပုံကတရုတ်ကိုအလွန်အကျွံဗဟိုပြုနေတဲ့အကြောင်းဒီကိစ္စကိုအမေရိကန်ကအကောင်းကောင်းမှတ်သားထားမှာဖြစ်တဲ့အကြောင်း Twitter မှာရေးသားထားပါတယ်။ပြီးတော့ရောဂါကူးစက်မှုတွေအစပြုတဲ့အချိန်ကတရုတ်နဲ့ခရီးလမ်းပန်းဆက်သွယ်တာကိုပြီးတော့ဖွင့်လှစ်ထားပေးဖို့ WHO ကတိုက်တွန်းခဲ့ပေမဲ့လည်းကံကောင်းထောက်မဆွာနေပဲဒီအကြံပြုချက်ကိုအမေရိကန်ကပယ်ချမိခဲ့တဲ့အကြောင်းဒီလောက်ချွတ်ယွင်းချက်ကြီးမားတဲ့အကြံမျိုးကို WHO ကဘယ်လိုသဘောနဲ့ပေးခဲ့တယ်လဲဆိုတာကိုနားမလည်နိုင်တဲ့အကြောင်း Trump ကဝေဖန်ခဲ့ပါတယ်။ Dr. Tedros ကတော့ယောဂဆိုးကိုအကြောင်းပြုပြီးတော့နိုင်ငံရေးကိစ္စတွေကိုလူသလိုဆွဲယူတာမျိုးမလုပ်သင့်ဘူးလို့ပြောပါတယ်။WHO ကတရုတ်နိုင်ငံထဲသာမကပဲ COVID-19 နဲ့ပတ်သက်ရင်ကမ္ဘာနိုင်ငံအားလုံးနဲ့နီးနီးကပ်ကပ်ရှိနေခဲ့တဲ့အကြောင်း WHO ဟာအယောင်ရွေးတဲ့အဖွဲ့အစည်းမျိုးမဟုတ်တဲ့အကြောင်းတုံ့ပြန်ခဲ့ပါတယ်။ Trump က WHO အနေနဲ့သူတို့ရဲ့ဦးစားပေးအဆင့်သတ်မှတ်ရွေးချယ်တာတွေကိုမှတ်မှန်ကန်ကန်စဉ်းစားဖို့လိုတဲ့အကြောင်းနဲ့ American က WHO အတွက်ရှေ့ဆက်ပြီးတော့ငွေကြေးထည့်ဝင်ပံ့ပိုးဖို့တင့်မတင့်ပြန်ဆန်းစစ်သွားမှာဖြစ်တဲ့အကြောင်းသတိပေးထားပါတယ်။ပြည်တွင်းကယောဂကူးစက်မှုတွေနဲ့ပတ်သက်လို့ American အစိုးရရဲ့စီမံကိန်းတွယ်ပုံကိုဝေဖန်မှုတွေမြင့်တက်နေတဲ့အချိန်မှာ Trump က WHO ကိုထိုးနှက်လာခဲ့တာပါ။ Dr. Tedros ကတော့ယောဂဆိုးကိုတိုက်ဖြတ်နေတဲ့အချိန်မှာအားလုံးစီးလုံးညင်ညွတ်ကြစေခြင်းနဲ့အကြောင်း COVID-19 ကိုနိုင်ငံရေးရှူဒေါင်းကနေအသုံးချတာမျိုးမဖြစ်စေခြင်းနဲ့အကြောင်းယောဂနဲ့ပတ်သက်လို့အားအကောင်းဆုံးတုံ့ပြန်ပြခဲ့သူတွေကယောဂတိုက်ဖြတ်ရေးကိုဥဆောင်ရမှာဖြစ်တဲ့အကြောင်းကျန်တဲ့နိုင်ငံရေးသဘောတရားတွေကိုယောဂခြေချုပ်သဘောမျိုးနဲ့ဘေးဖယ်ထားကြစေခြင်းတဲ့အကြောင်းပြောကြားထားပါတယ်။နောက်ထပ်သတင်းကမဲဆွယ်မှုအစီအစဉ်တွေစန်ဒါစ်ရဲ့နားပြီးတော့ American ရွေးကောက်ပွဲမှာ Biden ရှင်ပြိုင်ဖို့လမ်းပွင့်လာတဲ့သတင်းမှာ American ရွေးကောက်ပွဲဝင်ခွင့်ရဖို့သူ့ရဲ့မဲဆွယ်လှုပ်ရှားမှုအားလုံးကိုရပ်နားလိုက်ပြီးလို့အတိုက်ခံ Democrat Party အထက်လွှတ်တော်မှ Bernie Sanders ကအတည်ပြုကြေညာလိုက်ပါတယ်။အဲဒါကြောင့်နှစ်ကောက်ပိုင်းမှာကျင်းပမဲ့ရွေးကောက်ပွဲမှာလက်ရှိသမ္မတဒေါ်နယ်ထရမ့်ကိုစိန်ခေါ်ဖို့ဒီမိုကရက်ပါတီကိုစားပြုရှင်ပြိုင်မဲ့ပုဂ္ဂိုလ်ကတော့ဂျိုးဘိုင်ဒန်ဖြစ်လာတော့မယ်သဘောပါပဲ။ဘိုင်ဒန်ကအမေရိကန်ဒုတိယသမ္မတဟောင်းတဦးဖြစ်ပြီးတော့လက်ရှိပြည်တွင်းမဲဆွယ်မှုအစီအစဉ်တွေမှာလည်းရှေ့ဆုံးတန်းကနေပြေးနေတဲ့သူပါ။အသက်58နှစ်အရွယ်ဆန်ဒါစ်ကသူဟာရှေ့ဆက်ပြီးမဲဆွယ်နေရင်လည်းရွေးကောက်ပွဲဝင်နိုင်ဖို့လုံလောက်တဲ့မဲအရေအတွက်ရနိုင်မှာမဟုတ်ဘူးဆိုတာကိုအရှိတိုင်လက်ခံလိုက်တဲ့အကြောင်းအပိထောက်ခံသူတွေကိုပြောကြားခဲ့ပါတယ်။ဘာမောက်ပြည်နယ်ကုန်စားပြုလွှတ်တော်အမတ်ကမဲဆွယ်ကာလအစောပိုင်းမှာအခြေအနေကောင်းခဲ့ပြီးတော့လူငယ်မဲဆန္ဒရှင်တော်တော်များများကိုစီးရုံနိုင်ခဲ့ပါတယ်။ဒါပေမဲ့မကြသေးခင်သတင်းပတ်တွေမှာတော့မဲဆန္ဒရှင်တွေရဲ့အာရုံကဘိုင်ဒန်ဘက်ကိုတိတိတတ်တာရှိန်လာတာကိုတွေ့ရပါတယ်။ Sanders ကအမေရိကန်ရဲ့အကြမ်းမာရေးစောင့်ရှောက်မှုစနစ်နဲ့ဝင်ဝင်မညီမျှမှုပြဿနာတွေကိုပြင်ဆင်မွမ်းမံရေးကိုမဲဆွယ်မှုအဓိကမဟာဗျူဟာအဖြစ်နဲ့ကတိပြုချင်းကပ်ခဲ့ပါတယ်။သူကဒီမိုကရက်ပါတီကိုစားပြုသမ္မတလောင်းအနေနဲ့ရွေးကောက်ပွဲဝင်တဲ့သူတွေထဲမှာလက်ဝဲအရင်းဆုံးပုံကိုတယောက်နေနဲ့လည်းလူသိများပါတယ်။ Sanders က2016ရွေးကောက်ပွဲမှာလည်းပါတီကိုစားပြုသမ္မတလောင်းနေရာအတွက်ရှင်ပြိုင်ခဲ့ဘူးပေမဲ့ Hillary Clinton ကိုအရင်နှိမ့်ခဲ့ပါတယ်။မဲဆွယ်လှုပ်ရှားမှုနှစ်ကြိမ်စလုံးမှာ
ကျွန်တော်တို့ရဲ့အချက်ကတော့စင်တာချက်မူဝါဒရေးရာတော်လန့်မှုအမြင်တွေကိုလူငယ်လူရွယ်ပိုင်းကအတော်လေးလှလာထောက်ခံကြတာပဲဖြစ်ပါတယ်။သူကခုနှစ်မဲဆွယ်လှူရှာမှုအစောပိုင်းကာလတွေမှာနယူးဟမ်ရှိုင်းယားနဲ့နီဗာဒါလိုပြည်နယ်တွေမှာအနိုင်ရပြီးတော့အခြေအနေကောင်းခဲ့ပါတယ်။ဒါပေမဲ့ဘိုင်ဒန်ကတက်ဆက်စ်မြောက်ပိုင်းကာရိုလိုင်းနာဖလော်ရီဒါအရီဇိုနာနဲ့အီလီနွိုက်စ်တို့လိုပြည်နယ်ကြ
င်ပါရှင်ဒီဇိုင်းပုံစံအသစ်နဲ့မိုခိုနာကော်ဖီအကောင်းဆုံးကော်ဖီစီးရီကိုအခေတ္တနည်းပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်စုံမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးကျင်းစီရဲ့ထူးခြားရတာမိုခိုနာ